အားလုံးပဲမင်္ဂလာပါရှင်။စောကမြမချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဘောလုံးဝသနာရှင်ပရိသတ်များအတွက်ကျွန်တော်ချန်နယ်ကနေဒီကနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ဂန္နာတတသည်ထရဆက်ကိုဝေဖန်နေမှုတွေပေါ်မှာတုံ့ပြန်ခဲ့တဲ့အာတီတာနဲ့အာဆင်နယ်ကိုကြောက်လို့ရှောင်ပြေးသွားသူဆိုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။အာဆင်နယ်နီးပြအာတီတာကလီအန်ဒရိုထရဆက်ရဲ့အသက်အရွယ်နဲ့ professional ပေးသားမှုတွေအပေါ်မှာမဲခွန်းနေရှိနေတဲ့အချိန်မှာခေါ်ယူဖို့ဆုံးဖြတ်ခဲ့တဲ့ဆုံးဖြတ်ချက်အပေါ်မှာကာကွယ်ပြောဆိုခဲ့ပါတယ်။ Trussell ကတောက်ကြနေရ Brighton အသင်းကနေ Arsenal ကိုပေါင်20သန်းနဲ့အပြီးသက်ပြောင်းရွှေ့ခဲ့တာဖြစ်ပြီး Manchester United နဲ့ကစားရမယ့်အရေးကြီးတဲ့တင်းငွေနေနေပွဲမှာပွဲဥထပ်ပါဝင်ကစားပေးသွားဖွယ်ရှိပါတယ်။ Arsenal အတွက်တောင်ပန်းကစားသမားနဲ့ကွယ်လေတိုက်စစ်ကစားသမားတွေကပထမဦးစားပေးဆိုတာလျှော့ဝှက်ချက်မဟုတ်ပဲဂန်နာတွေကချဲစင်းအသင်းအားကြားပြတ်ခေါ်ယူသွားတဲ့မာဒရစ်ကိုအချိန်အတော်ကြာခေါ်ယူဖို့ကြိုးပမ်းနေကြတာဖြစ်ပါတယ်။အသက်22နှစ်အရွယ်ရှိနေပြီဖြစ်တဲ့မာဒရစ်ကဂန်နာတွေရဲ့ကပားအဆင့်ကျဲပွက်နေဖြစ်လာနိုင်တဲ့အလားအလာရှိတဲ့လူငယ်ကစားသမားတွေကိုသာခေါ်ယူမိတ်အပြောင်းအရွှေ့မူဝါဒနဲ့ကွက်တီအံဝင်တဲ့သူဖြစ်ခဲ့တာဖြစ်ပါတယ်။အသက်28နှစ်အရွယ်ရှိနေပြီဖြစ်တဲ့ Trussell ကအီဂျူးနဲ့အာတီတာတို့မြောက်လန်တန်မှာလှုပ်ဖို့ကြိုးစားခဲ့တဲ့အရာနဲ့ဆန့်ကျင်ဘက်ဖြစ်နေပုံပေါ်ပြီးပရိသတ်တွေကလည်းဒီအပြောင်းရွှေ့ကိုပြီးခဲ့တဲ့အပြောင်းရွှေ့တွေလောက်စိတ်အားထက်သန်စွာနဲ့ကြိုးစားခဲ့ခြင်းမရှိတာဖြစ်ပါတယ်။တကယ်တော့အာဆင်နယ်အသင်းဟာအသက်50နှစ်အထက်ကစားသမားကိုနောက်ဆုံးခေါ်ယူခဲ့တာက2020နှစ်ရသေးတုန်းကသောမတ်စ်ပါတီရဲ့အပြောင်းရွှေ့ဖြစ်ပေမဲ့လည်းအာတီတာကတော့ဘယ်ကျန်ကျဲဝင်းရ၎င်းရဲ့အသင်းအတွက်အလွန်တင့်တော်တဲ့ကစားသမားဖြစ်လာမှာဖြစ်ပြီးအပြောင်းရွှေ့မူဝါဒအပြောင်းလဲကိုပွဲကြိုသတင်းစာရှင်းလင်းပွဲမှာကြားဖြတ်ခဲ့ပါတယ်။အဲ့ဒါကအရင်ရိုးရှင်းပါတယ်။လူစင်းရခုဆိုရင်အသက်28နှစ်အရွယ်ကစားသမားကိုစုပ်ယူနိုင်ခဲ့ပါပြီ။တင့်တော်တဲ့အတွေ့အကြုံ၊တင့်တော်တဲ့နေရာစောင့်ကစားနိုင်စွမ်း၊တင့်တော်တဲ့အရေးချင်းအပြင်တင့်တော်တဲ့ဇိမ်းနှုန်းနဲ့ကစားသမားဆိုတာအသေးချာပါပဲ။ကျွန်တော်တို့မှဒါနဲ့ပတ်သက်ပြီးတော့မေကွန်ထုတ်ဆရာမရှိခဲ့ပါဘူး။လာမယ့်9နှစ်လောက်ထိကျွန်တော်တို့အသက်20 21 22နှစ်အရွယ်ကစားသမားတွေပဲခေါ်ယူမှာမဟုတ်ပါဘူး။အဲ့ဒီလိုလဲစီစဉ်မထားပါဘူး။ကျွန်တော်တို့ဟန်ချက်ရှိဖို့လိုအပ်ပြီးအခုအချိန်လူစင်းထဲမှာတကယ်ကောင်းမွန်တဲ့ဟန်ချက်ရှိနေပါတယ်။အဲ့ဒါကအဲ့ဒီကစားသမားအသက်အရွယ်ကိုစုပ်ယူနိုင်ပါတယ်လို့ပြောကြခဲ့ပါတယ်။ Trussell က Brighton နီးပြဒီစားပြီးအပြင်အသင်းပေါ်လဲလာနာနဲ့ပါဆက်ဆံရေးလဲပြိုခဲ့ပြီးတဲ့နောက်အသင်းနဲ့လမ်းခွဲဖို့ကြိုးစားခဲ့တာဖြစ်ပေမဲ့လည်းအတီတာကအဲ့ဒီလိုမျိုးအမ်ရစ်မှာတက်ဖြစ်မှာမဟုတ်ဘူးလို့ယုံကြည်နေတာဖြစ်ပါတယ်။ကျွန်တော်တို့ကလူမန်တင့်တော်တဲ့ကစားသမားတွေကိုခေါ်ယူခဲ့တယ်လို့အရန်ယုံခဲ့ပါတယ်။ကျွန်တော်တို့ကစားသမားကိုသိပါတယ်။ကျွန်တော်တို့အခြားသက်မှာသူရှိခဲ့တဲ့အတွေ့အကြုံတွေကိုယ်ရည်ကိုယ်သွေးတွေနဲ့ဆက်ဆံရေးတွေကိုထဲထဲဝင်ဝင်သိခဲ့တာသိတာပါတယ်လို့ပြောကြခဲ့ပါတယ်။ဆက်လက်ပြီးတော့အာဆင်နယ်ကိုကြောက်လို့ရှောင်ပြေးသွားသူဆိုပြီးလောင်ပြောင်ခံရတဲ့ကက်စမီရိုအကြောင်းကိုလည်းပြောပြပေးချင်ပါတယ်။အာဆင်နယ်မှာကံပရိသတ်ဖြစ်တဲ့ပီရက်မော်ဂန်ကမန်ချက်စတာယူနိုက်တက်ကနေဝင်ဖြစ်သူဖာတီနာနဲ့ကွင်းလှည့်သူကက်စမီရိုတို့ကိုတော့ဒီအပတ်ပွဲကြုံမှာဟာတိုင်လောင်ပြောင်းခဲ့ပါတယ်။ဖာတီနာကကက်စမီရိုကပိုကောင်းတဲ့ကွင်းလှည့်လူဆိုတဲ့စကားစစ်ထုံးမှုကနေအပြန်အလှန်ပြောဆိုမှုတွေဖြစ်လာခဲ့တာဖြစ်ပါတယ်။ပါတင်းနဲ့ကာစီမီရိုဘယ်သူပိုကောင်းလဲဆိုတာအငင်းပွားစရာဖြစ်နေခဲ့ပြီးဖာတီနာကတော့ပိုကောင်းတဲ့သူကိုတုံ့သက်သွားခဲ့ပါတယ်။ဖာတီနာကပါတင်ရကာစီမီရိုလုံနေတယ်လို့ခန်းစစ်ပိုင်းမှာလုံလောက်ကောင်းမွန်တယ်လို့ကျွန်တော်မထင်ဘူး။သူကကာစီမီရိုမန်ချက်စတာယူနိုက်တက်အတွက်လုံနေတာမျိုးသူအသင်းအတွက်ခန်းစစ်ပိုင်းတက်ရမှုကြီးရှိမနေပါဘူးလို့ပြောကြခဲ့တာဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်ခန်းစစ်မှုဟောင်းရဲ့ပြောဆိုမှုကဂန်နာပရိသတ်တွေဖြစ်တဲ့ပီရက်မော်ဂန်ကိုဒေါသထွက်စေခဲ့ပါတယ်။သူကပဲတတားအနေတစိမ့်။ဟေးရီယိုဖာတီနန်ပါတင်ရကက်စမီရိုလောက်မကောင်းဘူးလို့မင်းတကယ်ထင်တယ်ဆိုရင်တနင်္ဂနွေနေ့ပွဲမှာပါတီရမင်းကောင်နေကိုအထက်စီးရနေရှယ်အနိုင်ကျင့်အောင်မြင်ရင်မင်းသိလျှော့ရသွားမှာအဲ့ဒီခါကျရင်တော့မျက်ရည်တွေနဲ့ရီယိုလိုခက်ဆန်းသွားအောင်ငါလှုပ်ပြအောင်မယ်လို့ဟာတက်ခဲ့ပါတယ်ပဲလစ်မှာကက်စမီရိုအဝါကက်ရခဲ့တာကြောင့်မပါဝင်နိုင်တော့မှတိတိကျကျမှာပဲပဲရက်စ်မော်ဂန်ကတနင်္ဂနွေနေ့အာဆင်နယ်ကိုရှင်းဆိုင်ရမှာကြောက်လို့ဘရာဇီးသားရှောင်ပြေးသွားပြီလို့လောင်ပြောင်ခဲ့ပါတယ်မော်ဂန်ကပဲတနင်္ဂနွေနေ့အာဆင်နယ်နဲ့ရင်ဆိုင်ရမယ်ပွဲကြီးပွဲကောင်းမှာမပါရဖို့သူ့ကိုသူအဝါကယ်ယူလိုက်တယ်ပေါ့ယူနိုက်တက်နိုင်ပွဲနဲ့လွဲသွားပါတယ်အဲ့ဒီနေ့ပွဲကြိုက်သူကကွင်းဘေးမှာထိုင်ကြည့်သူဖြစ်သွားမှာပါပါတီးထက်ပိုကောင်းနေတယ်လားပြန်စဉ်းစားလိုက်ပါရီယိုရေးလို့လှောင်ပြောင်သွားခဲ့တာဖြစ်ကြောင်းသိရပါတယ်ရှင်ပရိသတ်များရှင်ကျွန်တော်ချန်နယ်ကနေတင်ဆက်ပေးလျက်ရှိနေတဲ့
ဘောလုံးအကစားတဲ့အကြောင်းအရာတွေကိုအပိနာစင်ကြရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။နောက်ထပ်ရရှိလာမယ့်သတင်းတွေကိုလည်းအချိန်နဲ့တပြေးညီတင်ဆက်ပေးသွားပါအောင်ရှင်။